စီးမလို့90မစီးပါဘူးကိုတို့ဘယ်လိုမစီးလဲဆိုတော့မစီးလို့ပါကိုတို့ဟာအနာလေးတစ်ချက်ညိနေဝါချာတလောင်းခွေးပြန်လာလိုက်ပဲဒါလေးဈေးဘယ်လောက်လဲ500လောက်ရကြတယ်ကိုအဖုံးရောပါတယ်ကိုအချက်ပိုင်းမိမယ်နော်ဒီမှာအနာတစ်ချက်ညိနေလို့လေအနာညိလဲကြိုက်တယ်ကြောင်ဟမ်ငါးသိန်းကြိုက်တယ်ငါးသိန်းငါးကွန်လဲစီးလေစီးပြီးကျင်တယ်ငါကိုရအတက်ဘူးလို့လေလက်ကဥလွင့်ရင်တော့အတက်ဝယ်ပြီွာဒီမှာတစ်ချက်လေးညိနေတာတော့ရငါးသိန်းပွဲကငါတော့